အားလုံးပဲမင်္ဂလာပါ။အော်ဒီယိုဘိုင်းဆောင်းနိုင်မှာကျေးဇူးပါတယ်။စကုကမှာတော့ဆရာကြီးရွှေဦးတော်ရေးသားထားတဲ့ဂျမနာကိုကိုကြီးဝိတ္ထုများစာအုပ်ထဲကရီဂျင်မန့်တက်ကြီးတစ်ထပ်ကိုကက်တင်ဂက်ပုံလို့အမည်ရတဲ့ဝိတ္ထုကိုဖတ်ပြပေးမှာဖြစ်ပါတယ်။အားပေးနားဆင်ကြပါဦးမြတ်။ရီဂျီမန့်တက်ကြီးတတက်ကိုကက်တင်ခဲ့ပုံပထမကွာစစ်ကြီးတွင်မက်ဆိုပိုတေးမီးယားစစ်မျက်နှာ၌ဗြိတိသျှစစ်တပ်သည်တူရကီစစ်တပ်နှင့်တိုက်ခိုက်လျက်ရှိစဉ်ကျွန်တော်မှာကာနက်ဂရေဟန်ဟိအပန်းတော်မြဲအရာရှိကလေးဖြစ်နှင့်အမှုထမ်းခဲ့ရပါသည်ကာနက်ဂရေဟန်မှာစစ်သားတထောင်များရှိသောရီဂျီမန့်စစ်တပ်ကိုအောက်ချုပ်ရသောစစ်ဗိုလ်ဖြစ်၍ရင်း၌အပန်းတော်မြဲဖြစ်နှင့်အမှုထမ်းသောဂျမရာအရာရှိကလေး၃ယောက်ရှိသည့်အနက်ကျွန်တော်အပါဝင်ဖြစ်ပါသည်အခြားနေရာမှာမွတ်စလင်လူမျိုးအာမတ်နဲ့ဟိန်းနူလူမျိုးချက်တာဂျီတို့ဖြစ်၍ကျွန်တော်တို့၃ယောက်မှာရေဂျင်မန့်တတက်လုံးတွင်ဖြတ်လက်သွက်လက်ချင်းပားရည်နှက်ရည်ရှိခြင်းတတိကောင်းခြင်းကြာရင်ဖန်ရည်ရှိခြင်းလက်ဖြောင့်ခြင်းစသောအရေးချင်းများကြောင့်ကာနက်ဂရီဟန်ကအထူးတလဲရွေးချယ်၍စစ်နှင့်ဆိုင်ရာတိုလီမိုလီအလုံများစေခိုင်းရန်အတွက်ရင်းအနည်းတွင်ခေါ်ယူထားသူများဖြစ်ကြပါသည်1916ခုနှစ်လောက်တွင်မက်ဆိုပိုတေးမီးယားစစ်မျက်နှာဘက်၌ဗြိတိသျှစစ်တပ်အရေးနိုင်ဆဲဖြစ်၍တဆုတ်ထဲဆက်ခွာလျက်ရှိစဉ်တွင်ရီဂျီမန့်စစ်တပ်များသည်တဒတ်နှင့်တဒတ်ခရီးအတန်ကွာလန်းတော်လဲအစီစဉ်နှင့်တညီတညာထဲဆက်ခွာနိုင်စဉ်သောငါတဒတ်ကတဒတ်သို့အချက်ပေးရန်လို၏အခြားစစ်တပ်များဆက်ခွာသွား၍တဒတ်တလေကျန်းနေပါမူရန်သူများကအလွယ်တကူတုတ်တင်ဖြိုပြက်နိုင်မည်ဖြစ်သောကြောင့်စက်ခွာမိအချိန်နာရီကိုရီဂျီမန့်တပ်တိုင်းကသိဖို့လို၏တနေ့တနေ့ကာနက်ဂရီဟန်အုပ်ချုပ်သောရီဂျီမန့်စစ်တပ်သည်၃ရက်မြောက်သောနေ့တွင်လက်ရှိစခန်းမှစက်ခွာရမည်ကြောင်းကိုစစ်ဗိုလ်ချုပ်ထံမှကြားသိပြီးဖြစ်တော်လဲရဲစစ်တပ်နှင့်ဇယ်မန်ခန့်ကွာလန်း၍ကာနက်သုံးမစင်အုပ်ချုပ်သောရီဂျီမန့်စစ်တပ်ကမူဤကြောင်းကိုမသိကြ၏သို့ဖြစ်၍ကာနက်သုံးမစင်အားဤကြောင်းကိုတနည်းနည်းဖြင့်သိအောင်သတင်းပို့ဖို့လို၏။သုံးဟောက်ခက်လျင်ချက်သားတထောင်များရှိသောကာနန်သမစင်၏ရီဂျီမန့်စစ်တပ်သည်တတထဲကြံရိတ်ခတ်၍ရန်သူများ၏ဝိုင်းညက်တပ်ဖြတ်ခြင်းကိုခံရတော်မူအေကန်ဖြစ်လေသည်။ဂရီဟန်၏စစ်တပ်နှင့်သမစင်၏စစ်တပ်အကြားတွင်တာမူစာတစ်ခုရှိ၍ရင်းကိုကာနန်ဂရီဟန်၏စစ်တပ်ကစုပ်ပိုင်စဉ်အခါကတောင်ထိပ်ပေါ်တွင်ထင်းပုံတစ်ပုံစုပုံထားခဲ့၏။ရင်ထင်းပုံကိုမရှိုးလိုက်လျင်ထွက်ခွာဖို့အချက်ပေးခြင်းဖြစ်သည်ဟုသုံးမစင်နားလည်ပြီးဖြစ်၏။ဒုရတွင်ယခုခါ၌မူရင်တာမူစာကိုကာနက်ဂရီဟန်လက်လွတ်ရယုံသာမကတာမူစာနှင့်ဂရီဟန်၏စစ်တပ်အကြားတွင်တူရကီဘက်တော်သားတောင်ပေါင်းတမျှကြီးမူစတာဖားတို့လူစုကစောင့်ချက်လျက်ရှိ၏။ဆိုလိုရင်းမှာတာမူစာထိုက်၌စုပုံထားသောထင်းပုံကိုအချိန်မီမရှိုးခြင်းအဖြစ်အချက်မပေးနိုင်ခဲ့လျင်သမစင်၏ရီဂျီမန့်တပ်သည်တပ်မကြီးစုခွာရာတွင်ကွဲကွာကြံရိတ်ခဲ့၍ရန်သူလက်တွင်သို့တပ်ဆင်ကြားရောက်ခြေတော်မူ။သို့ဖြစ်၍ဂရီဟန်၏အလုံမှာတူရကီတပ်မကြီးကထောက်ခံသည့်တောင်ပေါင်းတမျှကြီးမူစတာဖာ၏လက်ဝန်းနှင့်ရှိသောတာမူဇာတက်ရှိထင်းမုံကိုမီးရှို့၍အချက်ပေးရန်ဖြစ်လေသည်။ဤကိစ္စကတဒတ်လုံးဆောင်ရွက်လောက်သောကိစ္စမျိုးလည်းမဟုတ်လူ50လောက်များဆိုရင်လည်းမူစတာဖာကအလွယ်တကူစီးကျို့တုတ်တင်နိုင်မည်ဖြစ်၏။သဖြင့်လူတဦးတယောက်ထဲသွား၍ထင်းပုံကိုမီးရှို့ရန်ဖြစ်လေသည်။ကာနက်ဂရီဟန်သည်ဂျမရာအာမတ်ကိုခေါ်၍တာမူဇာထက်ရှိထင်းပုံကိုမီးရှို့ရန်ဆေလွတ်၏။အာမတ်သည်မြင်းတစည်းနှင့်ထပ်သွား၍အချိန်ကုန်တော်လဲမပေါ်လာစေ။ဒုတိယနေ့၌ချက်တာစီကိုဆေလွတ်ပြန်ရာမြင်းရောလူပါပျောက်ွယ်သွားတော်သည်။ထိုနေ့ကနောက်ဆုံးနေ့ဖြစ်၍ကာနက်ဂရီဟန်သည်ကျွန်တော်ကိုဆေလွတ်ပြန်မာတော့သည်ကာနက်ဂရီဟန်သည်ကျွန်တော်ကိုခေါ်၍တာမူဇာဘက်သို့မျက်နှာလှည့်စေပြီးနောက်ဟောဟုတ်မှာတာမူဇာမြင်လားမြင်တယ်ကာနက်တောင်ထိပ်ပေါ်မှာဘာမြင်တယ်လဲဘာမှမမြင်ရဘူးကာနက်ရော့ဟာနဲ့ကြည့်စမ်းကျွန်တော်သည်ဂရီဟန်ပေးသောမှန်မြောင်းနှင့်မျှော်ကြည့်ပြီးနောက်ချင်းမုံကြီးမြင်တယ်ကာနက်အေးဒီထင်းမုံကိုဒီကနေ့ည12နာရီတိတိချိန်မှာမီးရှို့ပြီးအချက်ပေးရမယ်။နားလည်လား။နားလည်လေကာနက်။အမတ်သွားတယ်ပြတ်မလာဘူး။
ချက်တာကြီးလဲသွားတယ်ပေါ်မလာဘူးဒီကနေ့ညမောင်မဲအလှပဲမောင်မဲမအောင်မြင်ရင်ကာနယ်သမစင်နဲ့စစ်သားတထောင်ဆုံးရှုံးရတော့မယ်ကိုကိုကြီးလူသားတက်နိုင်တဲ့အလုပ်မျိုးဆိုရင်ကျွန်တော်ဖြစ်မြအောင်လုပ်ပါမယ်ကာနယ်စစ်ချပါအေးငါလူကအပြောကြီးသလောက်ဖြစ်မြအောင်လုပ်နိုင်တဲ့တတိရှိရလို့ကျွန်တော်ယုံကြည်ပြီးသားပဲကြိုးစားလိုက်ပါကိုကိုကြီးလူထောင်အသက်ဟာမောင်မင်းလက်ထဲမှာတည်နေပါတယ်အောင်မြင်တာမအောင်မြင်တာကိုကျွန်တော်အာမမခံနိုင်တော့လဲကြိုးစားတဲ့ဘက်ကတော့ကျွန်တော်အာမခံရဲပါတယ်ကနဲကျွန်တော်ဝရိယပေါ်လို့တတိငဲလို့အောင်မြင်ဘူးရလို့ဖြစ်စေရပါဘူးစိတ်ချပါကနဲမောင်မင်းပြောပုံကျွန်တော်တဲပြီးအားရတယ်ဒီချက်မှာမြမအစွမ်းပြလိုက်စမ်းပါကိုကိုကြီးမှန်ဆိုရရင်မိုးစင်တယောက်နဲ့ဟဲနူတယောက်အောင်မြင်သောကိစ္စတစ်ခု၌မြမတယောက်ဆောင်ရွက်၍အောင်မြင်သည်ဆိုခြင်းကိုလွန်စွာလွတ်လားသည်ဖြစ်သောကြောင့်ကျွန်တော်၌ကိုကက်လျော်သောစိတ်ရှိစေအောင်သောကာနက်ကိုရီဟန်ကမြမအစွမ်းပြလိုက်စမ်းမှဟူသောစကားတစ်လုံးနဲ့နှင့်ခိုးခြင်းကတ်ချင်သောစိတ်များလွင့်စင်ပြောက်သွားလာပါပေသည်။ဤလူကြီးကအလွန်ပါးနက်သောလူကြီးတစ်ယောက်ပေတကားကျွန်တော်ဤစကမ်းမှာတောင်မူစာဘက်သို့လူသွားလမ်းလေးတစ်ခုရှိပေရာရင်းလမ်းလေးပေါ်တွင်မြင်းဆိုင်သွားမည်ဆိုပါကပဝေါင်းကျင်တဝိုင်းလုံးကမြင်နိုင်ကြမည်ဖြစ်သောကြောင့်အာမတ်နှင့်ချက်တာကြီးတို့သည်မျက်စိသွားသည့်အတွက်မဟာအမားတော်ကြီးဟုကျွန်တော်စဉ်းစားမိပါသည်ကျွန်တော်၏ကြံကတောင်ချေသို့ချက်ချင်းလျှောက်၍မောင်မိုက်ချိန်ကြမှတောင်ပေါ်သို့တက်ရန်ဖြစ်လေသည်နေဝင်ကျင်းတွင်တောင်ချေသို့ရောက်ပါကမြစ်သည့်နေနေမဆိုတောင်ထိပ်သို့ညတကောင်12နာရီတွင်အချက်ပေးရန်အတွက်အချိန်မီရောက်နိုင်လိမ့်မည်ဟုကျွန်တော်တွက်ချက်မိပါသည်သို့ဖြစ်၍တော်နေညနေ3နာရီထုတ်တင်နေပြိုင်နဲ့ကျွန်တော်ဒီမြစ်ချစ်တလုံးဓာတ်စီပလင်းငံတလုံးနဲ့ဖီကလက်ခေါ်မှန်မြောင်းငံတစ်ခု6လုံးမြို့တလက်နဲ့ဓမြောင်တလက်များသာဆောင်ယူ၍စခန်းမှထွက်လာခဲ့ပါသည်စစ်တပ်စွန်း၌ချထားသောကင်းဆောင်များကိုကျော်လွန်ခဲ့ပြီးသည့်နောက်တွင်ကျွန်တော်ဒီအာမန်းနှင့်ချက်တာကြီးတို့မြင်းနှင့်သွားခဲ့ကြသောလမ်းလေးတိုင်းမလိုက်ပဲခြုံညို့ခြုံညားမှဖြတ်၍တောင်ထိပ်သို့ရီမန်းငါတက်လာခဲ့သည်တနအေခမ်းမြသတိဝရိယနှင့်လျှောက်ခဲ့၍နမန်ခီးဝေးရောက်တော်လဲရန်သူအစားနာမတွေးရပဲရှိရာတွင်ထင်သလောက်မခဲရင်ပဲအတော်ချောင်ထအလုပ်ဖြစ်သည်ဟုအောင်းမေးမိပါသည်ဆက်လက်လျှောက်လာ၍သုံးနာရီထိုးတင်နေတဲ့ပြန်နဲ့လူများရှိမောတန်ကိုရှေ့မှကြားလိုက်ရသည်နှင့်ခြုံတစ်ခုသို့ပြေး၍ကပ်လိုက်ပါသည်ခြုံတစ်ခြုံမှတစ်ခြုံသို့အကားခွက်ယူလျက်တဖြည်းဖြည်းချစ်ကပ်လာခဲ့ရာနောက်ဆုံးတွင်လန်ကလေးနီတကြီးတလုံးပတ်ဝန်းကျင်၌နွားလဲသုံးလေးစီးဆက်ရက်ထားသည်ကိုတွေ့ရလေသည်လက်များနည်းရှိလူလေး၅ယောက်တို့သည်တက်သားစီများကိုလှဲပေါ်သို့တင်လျက်ရှိကြသည်တက်သားစီများမှာအဖုံးမပသောစီလုံများဖြစ်ခြင်းကိုလည်းခြုံထဲမှချောင်းကြည့်၍ကျွန်တော်မြင်ရသည်လူများမှာယူနီဖောင်းမဟုတ်ဖဲတာမန်အော်များဟုတ်ထားသည်ကိုတွေ့ရသဖြင့်တူရကီစစ်သားများမဟုတ်ကြောင်းသိနိုင်တော်လဲတနက်နဲ့ဓမြောင်ကိုစီပါရှိချသည်ဖြစ်သောကြောင့်တာမန်ရွာသားများမဟုတ်ဒေါ်ပုံကြီးမိုစတာဖား၏နောက်လိုက်များဖြစ်တန်ရသည်ဟုခံမှန်းမိပါသည်ကျွန်တော်အနည်းဆုံးခြုံတစ်ခြုံသို့ချီကပ်၍လူများ၏အပြစ်မှုကိုအကန့်ခတ်လျက်ရှိစဉ်လက်များအနည်း၌ရှိသောလူများသည်တစ်သားစီတစ်လုံးကိုလက်တစ်စီးပေါ်သို့တင်ပြီးနောက်တဲကြီးထဲသို့စုပြုံဝင်သွားချသည်ကိုမြင်ရသည်ဤတွင်ကျွန်တော်အကြံဖြစ်သည်ကလဲများသည်တာမူစာထိတ်စီသို့ဦးလဲကဆိုက်ရထားခြင်းဖြစ်သောကြောင့်ထိုဘက်သို့သွားကြမည်ဟန်သူသည်စီရဲ၌ဝင်အောင်၍လိုက်သွားရလျင်မြေတိနင်းနေမဆိုတောင်ထိတ်သို့ရောက်လိုက်မည်ဟော်ရောက်တော့မှဖြစ်ချင်ရာဖြစ်စေနောက်ခါလာနောက်ခါစေဟုသောစကားအတိုင်းရောက်မှတင့်တော်သလိုကြည့်လုံမည်ဟုစဉ်းစားမိသည်ကျွန်တော်ဖို့စဉ်းစားခြင်းနှင့်ဆောင်ဖြတ်ခြင်းသည်တနက်ကိုမောင်းဖြုတ်ခြင်းနှင့်ကြည်စံထွက်ခြင်းကဲ့သို့အလွန်လင်းမြန်သောဝါသနာရှိသည်ဖြစ်၍တဲတဲမှလူများပြန်ထွက်မလာမီကျွန်တော်မှာလဲပေါ်၌ထောင်ထားသောစီလွတ်ထဲသို့ဝင်အောင်ပြီးဖြစ်နေခဲ့လေပြီလူများသည်တဲတဲမှပြန်ထွက်လာ၍ကျွန်တော်ပုံအောင်နေသောစီလွတ်ကြီးအနီးသို့အခြားစီလွတ်တစ်လုံးကတ်တင်ညပြီးနောက်လဲအားလုံးထွက်လာကြသောအခါကျွန်တော်မှာစီရဲတွင်စောင်းချောင်းထိုင်ကလိုက်ပါလျက်ရှိလေပြီလမ်းကလည်းအလွန်ကျန်းစီရလဲအလွန်ကြက်ခနာကိုကလဲခက်ခဲစွာတွားရတော့ခီးကိုကျွန်တော်တစ်သက်လုံးတစ်ခါမှမကြုံရဘူးပါတစ်ချက်တစ်ချက်တွင်လက်သည်ကျင်းများခလုတ်များကိုဖြတ်ကျော်ရ၍
တိုင်းကနေတိုင်းကနေဆောင်းလိုက်တော့ခါများတွင်စီဘော်တို့ကျွန်တော်၏ဦးကောင်ပြုမထွက်သွားစေခြင်းကစီဤနိုင်ငံကိုလက်ဖြစ်ကောက်တွေ့ထားလိုက်ရသည်များမှာအညာညင်းညောင်းလျက်ရှိပါတော့သည်။ဤတော့တွင်လက်များနှစ်ဝေးမှတနက်ကိုစီထမ်းလျက်လိုက်ပါလာတော့လူများကတဝါဝါတကခဲစီလိုက်ကြသည်များမှလည်းစူညံလျက်ရှိပါသည်။စကားပြောသူကပြတ်လုံးမပြောပါလေရဲ့အချောက်တိုက်စီမောချခြင်းဖြစ်၍ အရှင်သောသောလူစုဘာပဲတကားဟုရွေးကျွန်တော်စဉ်းစားမိပါသည်။တနားကြော်မြမောင်းနှင်လာပြီးနောက်လဲများသည်ရုတ်တရက်ရက်တန်းလိုက်သည်တွင်ရင်းတို့ပြောကြသောစကားလုံးအချုပ်ကိုကျွန်တော်နားလည်သည်ဖြင့်ခေါင်းနှစ်ဖန်းကြီးသွားပါတော့သည်။ဘယ်မှလဲဟဲ့လဲပါမလဲမမြင်ရဘူးစီထဲမှာပါတယ်ဘာကောင်းလဲဟဲ့အင်္ဂလိပ်ကျုံကောင်းကွာ စစ်သားလာဟဲ့စစ်ဘုတ်ကလေးထင်တယ်ဘယ်စီလဲဟဲ့ဒီမှာလေဒီမှာထိုခဏ၌သုံးတယောက်သောသူကကျွန်တော်ပုံးနေသောစီကိုတနက်တင်နဲ့စောက်ပြလိုက်ရကျွန်တော်ဤခါမှာနင့်ငနေဖြစ်သွားပါတော့သည်ဟဲ့ကောင်ထွက်ခဲ့ဟုတ်ပြောစမ်းကြားရမောကြည့်လိုက်တော့ကလူတယောက်သည်ကျွန်တော်ကိုတနက်နဲ့ချိန်ကအမိန်ပေးနေသည်ကိုတွေ့ရပါသည်ကျွန်တော်မှာ ကွင်းနေသောသူကိုဆန့်ရမတတ်နိုင်သဖြင့်ရုတ်တရက်မထားနိုင်မရှိရတွင်လူများသည်လှဲဥကိုလှန်ချ၍စီများကိုမြေပေါ်တုတ်လှိမ်ချလိုက်သဖြင့်ကျွန်တော်မှာစီနှင့်တူလိမ့်စဉ်စီကိုမှောက်တုံလိုက်သဖြင့်မြေကြီးပေါ်သို့အုံးမင့်ဆိုင်လျက်ထွက်ခဲ့ရပါသည်။မန်ကိုဆိုရရင်ထိုခဏ၌ကျွန်တော်မှာတေယာမိဘေးကိုကြောက်ခြင်းထက်ချက်ချင်းကကဲလွန်သောကြောင့် ထိုနေရာတွင်ပွဲချင်းပြီးပြတ်တက်လိုက်ပါစေဟုရွေးသာဆုတောင်းမိပါတော့သည်။မြေကြီးဘဝဖောက်ဖက်ခါ၍ထားသည်ကိုအားလုံးဝိုင်းကြည့်၍ရီမောနေကြရ။ကျွန်တော်ကအန်ကျိတ်လျက်လူတယောက်စီမျက်လုံးပြွ၍ကြီးလိုက်သောအခါမှမိကိုရင်းနှင့်နှိမ့်သက်လိုက်သည့်အလားငြိမ်သွားကြပါသည်။ထို့ကြောင့်လည်းကျွန်တော်ကိုကိုကြီးဟုကြော်ကြားခဲ့ခြင်းဖြစ်ချေသည်တကား။ရန်သူများလက်ဝတ်သို့ရောက်၍ပြုသမျှခံရမည့်အခြေအနေ၌ရှ
mà thế thì lưu nhá thì cho nói nhà lớn ngủ miền nhà vậy chỉ mở trên ngủ số tiền phải lấy ô lại cha tỏ lệ theo đó thì mấy mình làm sao trên tuổi sẽ tự lắc nào nè ở sắp biết được bao phe cho nói ít tiền mà ngủ chưa đó phe càng cháu lại bà thì cho nói á cha lớn như ngủ sẽ cái này thâu về chơi mà tỏ lệ làm nhà từ điều cả cho nói là cổ xoay ra lại bị nọ a lâu hoa hoa huệ cho nó cổ cành tha cha thì thôi nào ở cha lưu nhà nè và bây giờ mới thu thập về cáo giọng lên từ tòa lục địa cả tôi được cô lông xa già sáng hụ ở bên bế thì nè cha lưu nhà thì cho nó ấy em nhà của này sáng về đam nhau cho lớn như thế nè mỹ chế phù mà nhau sau đó biết gì nhà của thâu dụ cha dụ nằm cả cho nó ấy ở bảo hộ sự ấy như chỉ của bên khóa dụ cha lệ tí ý đuôi cho nó mà cháu yêu khám nhà tòa cha lưu nhà lệ đuôi lần này được sống đi em bà về được cô lấy xin đi tòa lệ sai á sao mi vui đó, à quen gặp ngô ta trong việc chăn thâu lìa chỉ bà đi, em nhớ lâu nên sai bia việc lấy cho lại từ số liền, cô ý số đó nằm ở bia ông bia lại bà mi, ít đó đó sai tham miêu trong này, cái này có đi hay regime sẽ đặt tuyển, trả đủ chi sớm hết đó là, tất đi cao rồi, chạy đi phải đi phi sớm rồi đó sẽ bỏ đi ở phía này cho trả cái gì không bà lo, sáng thứ nhớ vui anh thắt đó là, cho nó đi. Tại ngã tôi xu xa tòa nhà lông miêu phía, ở trên này có sáu chi vệ chạy gáo ngủ xa lê xì bà tí. Ít lưu dự xa cán xa lê xì tòa nề yà ít trên này mà. Tập hát tuyển mát sao tòa trong cái bà nhà nhí xì vệ, thu nề yà mạm nhé chí tì, xin nhé cho nền xin tòa bì nọ. Ở sống tuyển châu miá thu thẻ tì chạy nhí này ở sống thẻ tì của tuy yà tí. Chứ nói ở nín này gà, lê bà mà chạy thẻ tì tiết tá xì chì miá thong nề yà xì chà tí. A chi kia phía tòa bà bà ngươi xìa chì tì chân nà gù mì kè tù xì yên yà lì a gàng zong phía mì nì hù tà bà mì nè tài mì nè yà xì zì chân nà tì bà tà mà rà tòa lạ tù tìa phía tì tài xì tà lò nè tù phía khăn nè khò ngàn yu gò xìa phía xì wù lè zì bì nà nè yà bà tù á bìu bì lạ yà bà bà kè tì tài xì nye xò nè xìn tòa tò mì mì nà bìa xì tì lì yà xì chì tì chì tàn tò phù bà kàn thông lạ tì bà lòng kè tù đâu nữa lên xe toàn đồ tí. Đâu bóng nhá thì ăn áo tên lẻ chỉ nề cha nhà mà. Nào sau này,
ညာတံပေးလျက်ပြေးလိုက်လာကြရာမြေမျက်နှာပြင်မှာဒေးဆန်ငါတေကရီမြစင်ရေလျှော့ဆင်းသွားသည့်ဖြစ်သောကြောင့်စီကြီးမှာကြားလေအရှိန်ပြင်းလေလင်းမြန်လေးလေးလိန်ဆင်းသွားလေတော့သည်အချို့နေရာ၌ဂျင်းများကြိုင်များခလုတ်များနှင့်တိုင်မီ၍အနှဲငယ်အရှိန်လျှော့ဟန်ရှိတော်လဲဟိုလာကလေးကအရှိန်ကောင်းငယ်ပြီးဖြစ်သောကြောင့်ဇက်တန်ခြင်းမရှိဘဲခလုတ်တိုင်မီတိုင်းကောင်းငင်သို့မြောက်တက်၍ကျင်းသွင်းသောဒုံမြင့်
ော့ကျွန်တော်မှာအယိုးများကြိုးကြိမ်မတက်ခံရတော့လဲကိုကာယနာကျင်ခြင်းထက်လူသားများဝေးသည့်ထက်ဝေးသွားသောအခြေအနေကိုသာသတိရ၍လက်ခုပ်လဝတီးခြင်းမတက်ဝမ်းသာမိပါတော့သည်နောက်ဆုံး၌ဂျိုးဂျိုးဂျုံဂျုံအသက်များကြားရခြင်းနဲ့အတူစီကြီးသည်ဘရိတ်အောက်လိုက်ပြီးတကယ်တော့အနှန်းငယ်အချိန်ရော့သွားသည်ကိုတွေ့ရသဖြင့်ဂျာညီရဲ၌ရှိသောချုပ်များနှင့်တိုးဝင်လျက်ရှိကြောင်းသိရပေရာထိုကဲ့သို့တချုံပြီးတချုံဆက်ခါတိုးဝင်ပြီးနောက်ဒိုင်းကနေအတန်ကြာရ၍တစ်သားများလွင့်စင်ပြီးလျင်တန်ခွေများထက်တွင်တစ်ကိုယ်လုံးထွေလုံးရစ်ပတ်ရှိနေပေတော့သည်အကြောင်းတော်ကစီကြီးသည်ချုံတွေကိုလှိမ့်နှင်းပြီးနောက်တစ်ပင်တစ်ပင်နှင့်တိုက်မိ၍တစ်သားများချွတ်ထွက်ခါတန်ခွေများသာကြံငယ်ခြင်းဖြစ်လေသည်ကျွန်တော်သည်တသားတို့ဆာများထဲမှလူလဲကထ၍တံခွေများအလက်တွင်ထိုင်ကမိုးဝေလာသောဥကောင်းကိုလက်ဖြင့်ဖိနှိပ်ပေးနေစဉ်အထက်စီမှလူသားများကြားရပြန်သည်နှင့်ကြားရှိစွာအမှုဖြစ်ဝင်မရပဲတံခွေများအချားမှဖျက်ထွက်ကခြုံများထုထပ်သောတောပိုင်းစီသို့အတင်းတိုးဝင်သွားရလေတော့သည်ဤနည်းဖြင့်နားထဲတွင်လူသားများမပြတ်မချင်းခြုံထုထပ်သောအပိုင်းစီသို့နှက်တီထက်နှက်အောင်တိုးဝင်သွားကြရာလူသားများလုံးဝရက်စဲသွားသည်တွင်မှတစ်ပင်တစ်ပင်အောင်း၌ထိုင်ကအမောပန်းဖြေရပါတော့သည်ထို့သောရှိနေစဉ်လေချုံသံတစ်ချက်ထွက်လာ၍အတော်ခွာလန်းသောရက်မှတနက်တန်တစ်ချက်ကိုလည်းကြားလိုက်ရသောကြောင့်ပတ်ဝန်းကျင်ရက်၌ရန်သူများရှိနေခြင်းကထင်ရှားလာ၍သည်အပန်းဖြေသောအခါကျွန်တော်သည်ထိုင်ရာမှထ၍တာမူစာထိတ်သို့တက်အုံးမြင့်ကြံနှင့်တစ်ပင်ကြီးများအကြားမှရှောင်လာစဉ်မဲမဲသောလူသွားလန်းကလေးကိုမြင်ရပါသည်ထိုလန်းသည်တောင်ပေါ်သို့တက်သောလန်းဖြစ်ဟန်တူတော်လဲလန်းတိုင်းလိုက်ခဲ့သောရန်သူနှင့်ပတ်ပင်းမှတွေ့ဆုံမည်ဆိုရသောကြောင့်လန်းပေါ်၌တက်တက်မလျှောက်ဘဲလန်းတစ်ဝေးမှမြောင်လျက်သတိနှင့်လျှောက်လာခဲ့သည်မကြမီဟီဟီဟုညီးသွားသောအတံများကိုကြားရ၍အတံကြားရသို့တလန်းချင်းကပ်လာစဉ်ရေမမဲရိုင်းများတဝီဝီပြန့်သောအတံကိုကြားရပြီးအပချင်းရကိုတွေ့ရသည်တိရွင်အောင်၌ခင်တာသောသူရဲ့ခြောက်များပေါ်တွင်ကျွန်တော်ကဲ့သို့ဂျမရာယူနီဖောင်းဝတ်ထားသောလူတယောက်လဲလျက်ရှိရာယင်းဤတွေ့ဆုံးပေသောအဝတ်များပေါ်တွင်ယင်ကောင်များတဝီဝီဝဲပြန့်လျက်ရှိသည်ကျွန်တော်ရှိသောနေရာမှဦးကောင်းကိုသာမြင်ရသည်နှင့်ခြေရင်းဘက်သို့ရွှေ့ကြည့်လိုက်သည်တွင်ဂျမရာအာမတ်ဖြစ်နေသည်ကိုတွေ့ရသည်တရက်ထဲတွင်အတူတကွအမှုထမ်းသူချင်းဖြစ်၍ကျင်ထုမနာဖြစ်သည်နှင့်အနည်းသို့ကြီးကပ်ကဒူးထောက်လိုက်သည်တွင်ခြိုင်ထဲ၌မြုပ်လျက်ရှိသောမျက်လုံးနှလုံးသည်ကျွန်တော်ကိုမှတ်မိသည့်လက္ခဏာနှင့်ကိုကြီးလားဟုတ်ပါတယ်အာမတ်ထင်းမောင်ကိုမီးရှို့တဲ့အလုပ်ကြုတ်မတတ်နိုင်တော့ဘူးရှဲပေါ့ကိစ္စမရှိဘူးကြုတ်လို့မယ်ခမားစီမှာမေးချစ်ဘူးနဲ့ဓာတ်စီရှိသလားရှိပါတယ်ရော့ယူအိတ်ထဲမှာစိတ်တန်ချကျုပ်လုံးမယ်ကျုပ်ကတနက်နဲ့ပြစ်ကြတယ်ရဲဘော်ကာနဲ့ကိုပြောလိုက်ပါနော်ကျုပ်ကကြိုးစားပါတယ်သူတို့ကလက်ဦးသွားလို့ပါနို့ချက်တာကြီးကောရဲဘော်သူကကျုပ်ထက်ကန်ဆိုးရှာတယ်ညင်ဆဲပြီးတက်လို့သိရှာပြီကျုပ်ကဘာများမှာထားခြင်းတယ်လဲဝါတီရန်ဆိုတဲ့လူကကျုပ်တို့ပတ်သားဗျမှတ်ထားနော်အမေနဲ့ကောင်းပါပြီပြီးတော့ကောင်းဒီလူကကျုပ်တို့ဘက်ကိုအကူအညီပေးလိုက်မယ်မမားစေနဲ့နော်တတိထားကောင်းပါပြီကဲလှုပ်ချေတော့ဗျာကျုပ်လဲစိတ်ချလက်ချသေးနိုင်ပြီကာနဲ့ကိုပြောလိုက်ပါဗျာဟိုတရားတိုင်းဆောင်ရွက်ပါတယ်လို့စိတ်ချပါပြောလိုက်ပါမယ်ထို့နောက်အာမတ်သည်ငြိမ်သက်သွားတော့ရာဂျင်ဘက်ကိုစမ်းကြည့်သည်တွင်မှအသက်မရှိမှန်သိရတော့သည်ဤလူကကျွန်တော်ကိုမှားထားเสียရှိ၍မသေးနိုင်မဲစောင့်နေဟန်တူဝေသည်
မြေတိစစ်တပ်တွင်မဆိုအာမတ်ကတ်သို့တက်စာရှိသူတွေအများများရှိကြပါသည်ကျွန်တော်သည်အာမတ်အလောင်းနေတွင်ဒူထောင်းလျက်ရှိရာမှထားလိုက်သောအခါကျွန်တော်နောက်တွင်လူတစ်ယောက်ရောက်နေသည်ကိုအံ့ဩစွာတွေ့မြင်ရသည်ဤလူကပန်းချပီးကောင်းမောင်းကြီးနှင့်အလွန်ခံညာသောလူတစ်ယောက်ဖြစ်ပေသည်တို့သူသည်လက်ထက်တွင်ရေအပြည့်ပါသောနိုးစီပူကွက်တလုံးကိုကန်ဆောင်းလာရာအာမတ်၏အခြေအနေကိုမြင်သောအခါမှသွားရှာပြီကိုဟုအန်နဲစွာပြောလိုက်သည်ကျွန်တော်ကမူဤလူကအာမတ်ပြောခဲ့သည့်ဝါတီရန်ဆိုသူဖြစ်ရမည်ဟုတွေးဆပြီးလည်းပင်ခမားဝါတီရန်မဟုတ်လားဟုတ်ပါအာမတ်ကပြောလို့သိသလားဟုတ်တယ်သူနဲ့ခမားနဲ့ဘယ်ပုံတွေ့ကြသလဲသူ့ကိုတနေ့နဲ့ချောင်းပစ်ကြလို့မှန်သွားတော့တော်တဲ့ဝင်ပြေးရမှာကျောက်ကလိုက်ကြည့်ပြီးတည့်ရကလေးတွေခင်းပေးထားတာပဲခမားကဘာသူ့လိုလဲကျောက်ကဒေါ်ပေါင်းကြီးမူစတာဖားရဲ့လက်ထောက်ဆိုပေမဲ့အမှန်ကတော့အင်္ဂလိပ်လိုပဲဘယ်လိုဖြစ်ပုံလဲဗျကျောက်ကသူ့ကိုကျေနပ်ရိုးလားဗျကျောက်ကိုအထင်လွဲပြီးအနိုင်ကျင့်ထားတာကြည်စမ်းမအောင်တော့အိနေယာ၌ဝါတီရန်သည်ပြည့်ပြရာညုံမဲသောအရှိုးကြီးများကိုကျွန်တော်မြင်ရသည်ထို့နောက်ဆက်လက်၍ကျောက်ကသူ့လက်အောက်နေရပေမဲ့ကျောက်တစ်ဝက်ဆယ်ယောက်ရှိတယ်ဒီနေ့တော့သူ့ကိုကျောက်တို့တုတ်တင်ရမယ်အကယ်၍ကျောက်တို့လူစုကအင်္ဂလိပ်စစ်တပ်ထဲဝင်လာမယ်ဆိုရင်စစ်ဘိုလ်ကြီးကိုခမည်းပြောပေးမလားစိတ်သာချကျောက်ကူညီမယ်ရင်တို့ပြောဆိုကိုင်းနိုင်ပင်ဝါတီရန်သည်မျက်နှာထားတစ်မျိုးကိုပြင်လိုက်၍သူ၏ကြော၌လွဲထားသောတနက်ဖြစ်ကျွန်တော်ကိုရုတ်တရက်ချိန်ရကလက်မြောက်လိုက်တည်သွားမယ်မြင်ရလားဟုတ်ပြောသည်ဖြင့်ကျွန်တော်မှာငရေကြည့်နေမိတော့သည်ကျွန်တော်သည်သူ၏အမူအရာပြောင်းလဲခြင်းကိုနားမလည်သေးလျောက်လက်နှစ်ဖက်ကိုမြှောက်လျက်ရှိစဉ်လက်နှစ်ဖက်ကိုမြှောက်လျက်ရှိစဉ်တောင်းပေါင်းများဆယ်ယောက်ခန့်ရောက်လာ၍ကျွန်တော်ကိုဝိုင်းထားကြသည်ပါတီရန်ကမူတင်းမာသောမျက်နှာဖြင့်ဒီကောင်းကိုဖမ်းခဲ့ကြဟုအမိန်ပေးသည်နှင့်တော်ပေါင်းများသည်ကျွန်တော်ကိုခေါ်ဆောင်သွားကြရာကျွန်တော်မှာဘာမှမပြောနိုင်ပဲလိုက်ပါသွားရပါသည်တော်ပေါင်းလေးယောက်ကမူအာမတ်၏အလောင်းကိုတည်ယူခဲ့ကြသည်ထိုချိန်တွင်နေဝင်လူစဲဖြစ်၍မှောင်မိုင်းဆပြုတ်လာပြီဖြစ်ရာတော်ပေါင်းများသည်တော်ထဲမှထွက်၍တာမူစာဘက်သို့ကျွန်တော်ကိုခေါ်သွားကြလေသည်တောင်ထိပ်ကိုင်90ခန့်ကွာလန်းသည့်ရင်းတော်၏စခန်းသို့ဆိုက်ရောက်သောအခါကျွန်တော်သည်တောင်ထိပ်သို့မောကြီး၍နောက်ဆုံးနေရောင်ကြီးထိုးသည့်ဖြင့်ထင်းထင်းကြီးရှိနေသောထင်းပုံကြီးကိုမြင်ရသည်ဤထင်းပုံကြီးကကျွန်တော်ရောက်အောင်စ조사ခဲ့သည့်ထင်းပုံဖြစ်သည်ဟုသိတော်လဲအနည်းသို့ရောက်နေပါလျက်ဘာမျှမတတ်နိုင်ပဲရှိနေသောကျွန်တော်၏အဖြစ်ကိုစဉ်းစားမိ၍စိတ်ထဲ၌ပြုံးမိပါသေးသည်ကျွန်တော်တို့ရောက်နေသောနေရာတစ်ဝက်တွင်မြေမျက်နှာပြင်ကိုညင်ညာအောင်ညှိထား၍တဲကလေးနှလုံးသုံးလုံးရှိနေခြင်းကိုလည်းကျွန်တော်သတိပြုမိပါသည်တောင်ပေါင်းများသည်တဲတလုံးထဲသို့ကျွန်တော်ကိုခေါ်သွင်းသွား၍ခြေလက်များကိုကျိုးဖြစ်တုပ်ပြီးလျင်အာမတ်အလောင်းနှင့်တူတဲထဲ၌ပြစ်ထားခဲ့ကြသည်ကျွန်တော်သည်မြေကြီးပေါ်တွင်ပက်လက်လန်လျက်ထင်းမုံကိုမီးရှို့ခြင်းအဖြစ်ကာနယ်တုံမစင်၏ရေဂျီမင့်စစ်တပ်ကိုအချက်ပေးရမည့်အလုပ်ကိုလက်မချော့သေးပဲမြေကတ်တို့ဆောင်ရွက်ရပါမည်နည်းဟုစိတ်ကူးမိပါသည်သည်ဤနေ့တီကနောက်ဆုံးနေ့ဖြစ်၍ယနေ့ညတကောင်းချိန်တွင်သူမစင်ထံသို့အချက်ပေး၍အကြောင်းမကြားနိုင်ခဲ့လျင်တမကြီးတစ်ခုလုံးဆုတ်ခွာ၍ကာနယ်သူမစင်၏ရေဂျီမင့်စစ်တပ်တော်လုံးမှရန်သူများလက်သို့ဝါကပ်၍အနိုင်ရခြင်းနှင့်တူဝေတော်မည်ကျွန်တော်မှာကြော်စောထင်ရှားခြင်းကိုအလိုရှိ၍စစ်မှုထမ်းပစ်ခဲ့သည့်အတိုင်းဤလောက်ကိုအထားမြောက်အောင်ဆောင်ရွက်နိုင်မှာကကျွန်တော်တည်တော်လဲဇမနာကိုကိုကြီးလေးဟုသောနာမည်မသေးပဲဗြိတိရှစစ်တပ်ရာဇဝင်တွင်မေရှုတိုင်ကြီးတပည့်အမြဲထားဟုစဉ်ထွန်းလင်းတောက်ပြောင်လျက်ကြံရဲခက်လက်မြည်ဟု၍လဲစိတ်ကူးမိပါသည်တို့ဖြစ်၍တဲကလေးထဲ၌ကျက်ငတ်တပွဲတောက်နောင်ထားသည့်ဖြင့်မလုံနိုင်မလုံနိုင်အောင်ရှိနေခိုင်းနိုင်ပင်ကျွန်တော်၏အသက်အတွက်မပူပန်မဲမျော်လင်းသလောက်နာမည်မကျော်ကြားပဲတည်သွားရမည်အရေးအတွက်သာစိုးရိမ်မိပါတော့သည်အကြမီဝါတီရန်နှင့်တော်ပေါင်းနှစ်ယောက်သည်တဲသို့ဝင်လာ၍ဝါတီရန်သည်ထိုလူနှစ်ယောက်ကိုအပြင်သို့ထွက်စေပြီးမှတံခါးကိုပိတ်ထားလိုက်သည်ကျွန်တော်မှဝါတီရန်ကိုမြင်လိုက်ရကလေးကဒေါသထွက်လာ၍ဘာလာလောက်တာလဲလူလိုက်ကြီးတော်တော်ပြောပါကျုပ်သေးရပါလိမ့်မယ်
ဒီလိုပါကိုကိုကြီးကျောက်ကလိမ့်နာမဟုတ်ပါဘူးသူတို့တွေရောက်လာကြလေတော့ခမားကိုမဖမ်းမဲမဖြစ်လို့ကျောက်ကဖမ်းခဲ့ရတာပါကျောက်ကမဖမ်းရင်ကျောက်သေးရမယ်ဗျနားလည်လားသို့တော့အခုချိန်နေရောက်လာတာတောင်ကျောက်ကခမားအတွက်စူးစမ်းပေးဦးမယ်လက်မလျှော့သေးဘူးခမားယုံပါကျွန်တော်မှယုံတူဝက်မယုံတူဝက်ဖြစ်လာ၍ကြည့်ရသေးတာပေါ့ဗျာအေးလေကြည့်တာကြည့်ပါတော်တော်ခမားကိုအကြံတစ်ခုပေးခြင်းနဲ့မစ္စတာဖားကခမားကိုတွေ့ခြင်းနဲ့တဲ့သူ့ကိုစကားကောင်းကောင်းပြောပါဗျနော်ဘာဝဲဖြစ်ဖြစ်အလိုက်တင်တာပြောတိုက်ဆိုးတဲ့ကောင်ကြီးဗျကဲလာတော့ကြစို့ဘာတီရန်ဒီကျွန်တော်ကိုထုတ်ပေး၍တဲပြန်တို့ထွက်လာချသောအခါတပည့်နှစ်ယောက်နှင့်တွေ့၍ရင်းနှုတ်ရှိ၌ကျွန်တော်အားခက်ကြမ်းကြမ်းတွန်းထိုးကင်တွေကခေါ်သွားလေသည်တနေရာ၌ကြောက်တုံးကြီးတုံးပေါ်တွင်တပည့်များခြံရန်၍ထိုင်လျက်ရှိသောတော်ပေါင်းသမျှကြီးမူစတာဖာရှစ်သို့ရောက်လာကြသည်ကြောက်တုံးကြီး၏အနီးတွင်လက်စွဲမှန်တစ်လုံးချထား၍အလုံးဖန်တောင်းသောတော်ပေါင်းကြီးတစ်ယောက်သည်လွှတ်ရှည်ကြီးတစ်လက်ကိုကင်လျက်ရှိသည်တော်ပေါင်းကြီးမူစတာဖာမှာတူရကီစစ်တပ်နှင့်ဗြိတိသျှစစ်တပ်တို့ရင်ဆိုင်တိုက်ခိုက်ကြသောစစ်မြေပြင်တစ်ဝိုက်တွင်ချက်ဆား၍မျက်စိလည်လန်းမသောဗြိတိသျှစစ်သားများကိုတယောက်ချင်းတစ်ယောက်ချင်းတွေ့ရသည့်ဖြစ်စေ၅ယောက်၁၀ယောက်စသဖြင့်တွေ့ရသည့်ဖြစ်စေလက်ရဖန်ဆီးပြီးလျင်လက်နက်ကိုယူ၍လူကိုရဆက်စွာတတ်သည်ဟုသတင်းပေးလျက်ရှိသောကြောင့်ဗြိတိသျှစစ်သားများသည်တူရကီထက်ဒေါ်ဘောင်းမူစတာဖာကိုပို၍ကြောက်ခဲ့ကြရသည်တူတူ၏အကျဉ်းစိုးတစ်ခုမှာဖမ်းမိသောစစ်သားအားချက်ချင်းတယောက်မတက်ဖက်ပြင်းများနှစ်ချက်တွင်ညှက်၍လွှားနှင့်တဖြည်းဖြည်းချင်းတိုက်ခြင်းအဖြစ်ပြင်းပြသောဝေဒနာခံစားခြင်းကိုအယားသာယူ၍ကြည့်သည်ဟုနာမည်ကြီးခဲ့သူတစ်ယောက်ဖြစ်သည်ဤသတင်းကိုကြားပြီးဖြစ်သောကျွန်တော်မှာလွှာကြီးကိုမြင်ရသောခါ၌အသက်ရှူမမိသည်ဟုဝန်ခံလျင်ကြောက်တတ်သည်ဟုမစွတ်စွဲကြဖို့မျှော်လင့်ပါသည်ဘန်နက်ဂျမတာကုဒလောမှာကာနဂရေဟန်ရီဂျီမင်တက်ကကျုပ်ကိုဖျော်ဖြေမှုခဏခဏပေးနေသကိုဒီနေ့ကဂျမတာအာမတ်တက်မနေ့ကဂျမတာချတာကြီးကဟောဒီကနေ့ကျမနာကကိုကြီးဆိုထင်ပါလားဟုတ်စကျွန်တော်ကဘာမှမပြောဘဲစစ်စိတ်နေရဘာတီရန်ဤမျက်နှာကိုမြင်လိုက်ရသည်နှင့်ဟုတ်ပါတယ်ဟုပြောလိုက်သည်ချက်တာကြီးကခရစ်ယန်ဆိုလို့သူခရစ်တော်သေပုံသေနည်းတိုင်းလက်ဝါးကတ်တင်ပြီးတက်လိုက်ရတယ်အာမတ်ကတော့ဒဏ်ရာရပြီးဖြစ်နေလို့ခံကောင်းသွားတယ်မောင်မင်းကိုဘယ်ပုံတက်ရမယ်မဆိုနိုင်သေးဘူးအခြေအနေရဆုံးဖြတ်ရမှာပဲကျွန်တော်ဒီဤတတဝကြီးအမှုရာကိုနှလုံးနာလာသဖြင့်စကားမပြောလို့တော့လဲအချိန်နေဆိုသောစကားလုံးဤအဓိပ္ပာယ်ကိုသိလို့တည်နဲ့အချိန်နေရဆိုတာကဘာပြောရလဲဟာဟာဟာငါလူကတဲလာပါကလားအချိန်နေရဆိုတာကမိကောင်းကိုကောင်းကောင်းမမှန်ဖြစ်ရင်မောင်မဲကြိုက်တဲ့နီးနဲ့တတ်ပေးမယ်မမှန်ဖြစ်ရင်ကျွန်ုပ်ကြိုက်တဲ့နီးနဲ့တတ်ရမယ်လွတ်ဖို့တော့ထောင်းဆံမရှိဘူးသူ့ကြိုက်ကိုကြိုက်ဒီနလန်းမဲရှိတယ်လူတတဝသည်အလွန်စမ်းကြိမ်သေရမည်ဆက်ဆက်ပင်တတိကောင်းသူတယောက်ဖြစ်ပါကအလွန်ညံရွှင်ဤဒီကနေ့၌ကျွန်တော်ဤဦးကောင်းတဲ့၌အကြံတစ်ခုဖြတ်ကနေပေါ်လာသည်နှင့်မမှန်ပြရင်ကြုတ်တက်တယ်လို့တတ်ပေးမယ်လားဟုတ်တယ်လေတတ်ပေးမယ်ကိုရန်ကျန်းကိုယုံနေပေါ့ယုံနေဘာဖြစ်တယ်လဲကောင်းပြီကိုယ်ရန်ကျန်းကိုကင်ပြီးမွတ်စလင်လိုတစ္ဆာဆိုပါတဲလာတဲ့လူပါကလားဟဲ့မမှန်ကြားကြည့်ရင်တစ္ဆာဆိုပါအဲ့တွင်မူစတာဖာသည်ကိုရန်ကျန်းစာအုပ်ကိုယူခဲ့စေ၍ကြာကြာနာနာတစ္ဆာဆိုလေသည်မူစတာဖာမှာလူစိုးတယောက်ဖြစ်သည်မှန်သော်လည်းမွတ်စလင်အများကြီးတစ္ဆာဂရိတည်ခြင်းနည်းဟုသောအချင်းရသည်ကဘာသို့တရင်မွေးလျက်ရှိသောကြောင့်ထိုကဲ့သို့တစ္ဆာပြုခြင်းအတွက်ကျွန်တော်မှာအကြီးကျယ်ဝမ်းသာမိသည်ငါ၏အကြံအောင်တော်မူ၍ပင်ကျွန်တော်သဘောပိုက်မိပါသည်ကဲမေးချင်တာမေးပါတော့မှန်မှန်ဖြေပါမယ်တက်မကြီးစီကိုကြည့်လိုက်စမ်းကျွန်တော်ဒီမစ္စတာဖာခန်းသည့်အတိုင်းတာမူစာအောက်ရှိလူမျိုးကြီးဘော်တွင်စခန်းချလျက်ရှိသောဗြိတိသျတက်မကြီးကိုလှမ်းကြည့်လိုက်ရတွင်မိရိတ်များတလှုပ်လှုပ်တရော်ရော်နှင့်အီမထုံမပြောင်းရွှေ့နေဟန်တူသောချင်းရကိုတွေ့မြင်ရသည်တက်မကြီးတပတ်စုံ၌ကာနယ်ဂရေဟန်၏ရူဂျင်မင့်တက်စကန်ချတာသောနေရာကိုလည်းမြင်ရ၍
ကာနန်နှင့်တကွအပေါင်းဖောင်များကိုသတိရသဖြင့်နောက်ဆုံးသောကြည်ချင်းဖြစ်သည်ဟုစဉ်းစားမိရာတွင်မျက်ရည်များဝိုင်းလာတော်လဲအသက်ဆုံး၍တောင်းဝန်ထမ်းရမည်ကျွန်တော်၏မြင့်မြတ်သောလုပ်ကိုသတိရသဖြင့်ရှင်ဘက်ကိုကောက်မိပါသည်သို့သောကျွန်တော်၏ကြီးကျယ်မြင့်မြတ်သောအလုပ်ကိုအပေါင်းဖောင်များနှင့်တယောက်တလေမြင်စမ်းစေချင်ပါပြီသည်အကြောင်းကိုနောင်နာနောက်သားများသိရအောင်စာဖတ်မိတဦးတလေပေါပေါက်ဆွခြင်းမှာဖြစ်သည်စသည်ဖြင့်စဉ်းစားမိပြန်သည်နှင့်ရင်ထဲ၌အလုံးစိုးသကဲ့သို့တစ်ဆွဆွခြင်းဖြစ်ရပါသည်မြင်ပါလေဘာဖြစ်သလဲမိွေလှုပ်ရှားနေတာစစ်တပ်ကြီးဆုတ်ခွာရမှာမဟုတ်လားပြောစမ်းပထမတော့ငင်းခွက်မြေချံမိတော့လေဒီများလောက်ထင်ရှားသောအကြောင်းအရာတစ်ခုကိုဖုံးကွယ်ရမဖြစ်နိုင်ဟုစဉ်းစားမိတော့ကြောင့်ဟုတ်ပါတယ်ဟုတ်ဖြေလိုက်သည်ဘဘက်ကိုဆုတ်မှလဲပကတတ်ဘက်ကိုလားဟုတ်ပါတယ်နို့ဒါဖြစ်ကာနယ်တုံမစင်ရဲ့ရီဂျီမင့်တပ်တွေဘယ်နဲ့လုံမလဲအတန်ငယ်စဉ်းစားပြီးနောက်တပ်မတော်ဆုတ်သွားလို့တုံမစင်ကြံရရင်တော့တုံမစင်ဒုက္ခပေါ့သူ့တပ်မှာလူဘယ်လောက်ရှိသလဲတထောင်လောက်ရှိတယ်မျက်နှာဖြူစစ်သားဘယ်လောက်ပါသလဲကုမ္ပဏီတက်တက်ပါတယ်အိန္ဒိယတက်ခွဲတခုမြန်မာတက်စိတ်တခုစစ်ပါရီတက်စိတ်တခုဒီတွင်ဘူစတာဖားတွေမှတ်စုစာအုပ်တုပ်ကိုထုတ်ကြည့်ပြီးနောက်မှန်တယ်အားလုံးမှန်တယ်မောင်မင်းမှန်မှန်ပြောတယ်ရင်းနာဘူစတာဖားတွေတက်မကြီးနဲ့ပတ်သက်သောအချင်းရများကိုကျွန်တော်အားဆက်လက်မေးမြန်းရာရင်းတို့ကိုထုတ်ပေါ်ပြောပြရန်မသင့်ဟုကျွန်တော်ထင်တော်လဲကာနယ်သုံးစင်ဤရီဂျီမင့်တက်ကိုကယ်ဆယ်ဖို့အကြံစီကြီးရှိသည့်အတွက်ကျွန်တော်တိတိမြဖြေဆိုလိုက်ရသည်မူစတာဘားသည်ကျွန်တော်၏အဖြေများကိုစက်ကျင်နေသောအမူအရာနှင့်နားထောင်ပြီးနောက်မဆုစာအုပ်ကိုပြန်ပေး၍"ကဲ၊မောင်မင်းတာဝန်တော့ပြီးပါပြီ။ကျုပ်အလက်ကျန်ပါတော့တယ်။မူစလင်တယောက်ပြီပြီဂရစ်တီစေရမှာပေါ့။ကဲ၊စုစမ်းဘယ်ပုံပန်နည်းတည်ကျင်တယ်လဲ။စစ်သားပြီပြီရင်ဘက်ကိုတနက်နက်ပြစ်တာကြိုက်လား။စုစမ်းကျေးဇာချိန်နာရီကိုရွေးချယ်လိုပါလေ။ဟေးဘယ်ချိန်လဲ။ဒီကနေ့ည12နာရီတိတိအချိန်မှာကျွန်တော်တည်ချင်ပါလေ။ကောက်ပြီဖြစ်စေရမယ်။တည်နီးကော။ကျွန်တော်ကိုဟောဟိုတောင်ထိပ်မှာရှိတဲ့ထင်းမမမတင်ပြီးမီးရှို့တက်စေချင်ပါလေ။ကျွန်တော်တို့မြန်မာလူမျိုးဟာအယိုးကိုမီးသင်းကြိုခြင်းဟာမျက်တယ်လို့ယူဆပါလေ။ဟာဟာဟာတဲလာတဲ့လူပါကလား။တေးရတောင်းမြင့်မြတ်တဲ့နေမျိုးရွေးနိုင်တဲ့လူတွေကိုကဲရှိစေထားမိတဲ့ခရီးတိုင်းထင်းမောင်မမမီးရှို့တက်စီဗျာတိုးချိန်မှာ7နာရီမြတ်တာရှိသေး၍7နာရီထိုးရန်6နာရီလိုသေးသည့်ဖြစ်သောကြောင့်ဘူစတာဖားကကျွန်တော်အားရခင်ကထားသည့်တဲကလေးတွေခေါ်သွင်းပြီးလင်မသေးမီဝမ်းဝဝစားပါစေဆို၍စားစရာများပို့ရန်အပိန်ပေးလေသည်တော်ပေါင်းများသည်ကျွန်တော်အားတက်ကလေးတဲ့သို့ခေါ်သွားကြ၍ခြေလက်ထုပ်ကိုတုံ့နှောင်ခဲ့ရာမကြမီဝါတီရန်သည်ကြက်ပေါင်ညော်တစ်ခုနှင့်ရေတကြိုင်းကိုတောင်းယူကာတဲတဲ့သို့ဝင်လာလေသည်ကျွန်တော်ကဤဖြစ်ဖြစ်ကိုရေး၍ဗြိတိချစစ်တပ်သို့တနည်းနည်းဖြင့်ရောက်အောင်ပို့ပေးရန်ဝါတီရန်အားမှထားရသည်နှင့်စက်ချလက်ချရှိ၍စက်သားနှင်းငယ်ကိုစားတောက်နိုင်မည်သည်ဇန်နာရီထုတ်လက်သောဘူစတာဖားသည်တပတ်တယောက်နှင့်အတူတဲဝါသို့လာ၍ရက်သည်တပတ်သည်မီရှုတစ်ခုကိုကင်ဆောင်းလာရာတဲရင်း၌ကမှောင်လျက်ရှိသည်ဘယ်နဲ့လဲအချင်းသမားအသိရှိပြီလားအချင်းလိုပါသေးတယ်နှစ်နာရီတောင်းလိုပါသေးတယ်ကောက်ပြီလေဂရိဆိုတာဂရိပေါ့အချင်းနီးလာတော့ဝါဒီရန်ကသူစီချစာထုတ်ပြီးချင်းမုံမမပို့ထားနော်ကျုပ်ကိုယ်တိုင်လာကြည့်မယ်ရှင်းနောက်မူစတာဖားထွက်သွား၍မေရှုတိုင်နှင်းလူသည်တဲရဲသို့ဝင်လာသည်ဤတွင်ဝါတီရန်သည်ကျွန်တော်အနီးသို့ချီးကပ်၍ကိုကိုကြီးဒီလူကကြောက်လူပါဆက်ချရပါလေကျွတ်တော်တက်ကိုစွန့်ပြီးခမည်းတော်ကယ်ဖို့အစီအစဉ်လုပ်ထားတယ်သို့တော်ခမည်းတော်လွတ်မြောက်ပြီးစစ်တပ်ထဲပြန်ရောက်လို့ကျွတ်တော်လူစုလာတဲ့အခါကျတော့ကျွတ်တော်ကိုလက်ခံဖို့ဘိုလ်ချုပ်ကိုခမည်းတော်တိုက်တွန်းပေးပါမယ်လို့သက်စာပြုနိုင်မှာမလားစက်ချပါဝါဒီရန်ကျုပ်ပြောပေးပါမယ်ကျုပ်ပြောရင်ကာနယ်ကလက်ခံပါတယ်ယုံကြည်ပါကဲဒါဖြစ်အချိန်မရှိဘူးညံ့ညံ့လုံးမှဖြစ်မယ်ရင်းတော့ပြောပြီးနောက်ဝါဒီရန်နဲ့တပတ်စီကျွန်တော်နေနိုင်ရှိသောအာမိုက်အလောင်းကိုကျိုးဖြစ်ချီတုပ်၍
မျက်နှာကိုအဝေါနဲ့ပိတ်ဖုံးပတ်စည်းကြရာကျွန်တော်မှာနားမလည်နိုင်တဲ့ဖြစ်ငေးရွေးသာကြည့်နေရပါသည်ထို့နောက်ကျွန်တော်ကိုအာမတ်၏အလောင်းနေရာ၌အိတ်ဆင်၍မာတီရန်သည်တဲပြင်သို့ထွက်သွားပြီးလျှင်တပည့်လေးယောက်ကိုခေါ်ခဲ့၍အာမတ်အလောင်းကိုထင်းမုံပေါ်သို့တင်ထားရန်အမိန်ပေးလိုက်သည်တပည့်လေးယောက်တို့သည်အာမတ်အလောင်းကိုထင်းမုံပေါ်၌တင်ထားခဲ့ပြီးနောက်တဲထဲသို့ပြန်ရောက်လာချင်သည်တွင်မာတီရန်ကအလောင်းကိုခမည်းနေရာမှာထားပြီးခမည်းကိုအလောင်းရဲ့ကိုယ်သာတောင်ထိပ်ပေါ်ကဖြစ်ချလိုက်မယ်သို့တော်မကြောက်ပါနဲ့ကျောက်လူတွေကကြိတ်နှုတ်ပေးကြပါလိမ့်မယ်ဟုတ်ကျွန်တော်အားပြောသေးသည်ထို့နောက်တပည့်လေးယောက်တို့သည်ကျွန်တော်ကိုခြေထောက်မှနှစ်ယောက်ဦးခေါင်းမှနှစ်ယောက်ကင်မြောက်၍တဲပြင်သို့ထုတ်လာကြရာကျွန်တော်မှာအံအောလုံးအားကြီး၍ဟစ်အော်လိုက်ခြင်းလိုဖြစ်မိပါသည်တောင်ပေါင်းများသည်မီးရှို့ပွဲကြည့်လို၍ထင်းမုံပတ်ဝန်းကျင်၌ဝိုင်းနေကြဟန်တူသည်ဖြစ်ကျွန်တော်အားဆောင်ကျင်းသွားသည်ကိုကြည့်လို့သူပင်မတွေ့ရချေ။တောင်နှလုံးအကြား၌ရှိသောချက်ကြီးတစ်ခုသို့ရောက်ကြသောအခါဝါတီရန်ကဒီနေရာပဲဟောဟုတ်မှဆင်းနေလံမြင်နေမဟုတ်လား။ဟုတ်ပြော၍ကျွန်တော်ကိုချပေးကြသည်။ထို့နောက်ကျွန်တော်တို့6ယောက်သည်ချက်ကြားလမ်းမှတောင်အောက်သို့ဆင်းလာကြရာ။ဓာပြည့်ကျော်3ရက်လာမင်း၏အလင်းရောင်ကြောင်းသာလျှင်မကြိုးမပဲ့မပုံမဆုပ်ပဲဤလောက်ခရင်သောချက်ကြားလမ်းမှဆင်းနိုင်ရသည်အတညာဆင်းရ၍ခြုံများထွက်တတ်သောနေရာသို့ရောက်လာချသည်တွင်ကောင်းငင်၌လက်ခဏဖြစ်သွား၍ဘာတီရန်ကဟောဟုမှကြည်သံခမည်းကိုမီးရှို့နေကြပြီဟုတ်ပြောလိုက်သဖြင့်လက်ကြည့်လိုက်သည်ဟုတ်ပါပေသည်ကျွန်တော်တို့ရောက်နေသောနေရာမှတောင်ထိပ်သို့အကွက်ကမရှိဘဲဟင်းလင်းကြီးဖြစ်၍ဖြူပြောင်းလျက်ရှိရာထိပ်ဖျားလာရှိသောထင်းမုံကိုမီးဆွဲလောင်သဖြင့်ထင်းမုံပေါ်၌တင်ထားသောအာမတ်၏မျက်နှာတွင်ပတ်စည်းထားသည့်ပိတ်ဖြူကြီးကိုဖူးဖွဲကြီးမြင်ရသည်ထို့နောက်9မိနစ်ခန့်ကြာသည့်တွင်တောင်ဘက်မျက်နှာမှလင်းရောင်ကြီးတစ်ခုလက်ခနဲပေါ်လာပြန်ရာထိုမျက်နှာမှာသွန်မစင်၏စစ်တပ်ချထားသည့်ဌာနဖြစ်သည်ဟုသိရသဖြင့်ကျွန်တော်မှထပ်ဆင်း၍ဝမ်းသာရပြန်သည်အကြောင်းမူကားကာနေသွန်မစင်၏စစ်တပ်သည်တောင်ထိပ်မှအချက်ပေးလိုက်သောလင်းရောင်ကိုမြင်၍နားလည်ပါသည်ဟုဆိုသောအဓိပ္ပာယ်ဖြင့်တုံ့ပြန်အချက်ပေးသောမေးရောင်ဖြစ်သည်ဟုကျွန်တော်သိရသောကြောင့်ပဲသည်သို့ဆိုလျှင်သမစင်၏စစ်တပ်လည်းတက်မကြီးနှင့်အတူဆုတ်ခွာမည်ဖြစ်၍ရန်သူတို့လက်တွင်သို့တက်ဆင်းနိုင်တော့မည်မဟုတ်ချေကျွန်တော်နှင့်ဝါဒီရန်တို့လူစုသည်ကာနယ်ဂရေဟန်၏ရီဂျင်မင့်တပ်သို့ရောက်ကြသောခါ၌တက်မကြီးနှင့်အတူတကွဆုတ်ခွာရန်အတွက်ပစ္စည်းများအလုံးသိမ်းဆည်းပေးကြလေပြီကျွန်တော်မှအပေါင်းအဖော်များကCongratulations ဆို၍လက်ဆွဲရမ်းခါချခြင်းများကိုတိခန့်ကြဖို့တောင်းပန်ထား၍ဝါတီရန်တို့လူစုကိုကာနက်ဂရေဟန်ထံသို့ခေးရောက်မဆိုင်ခေါ်သွားကအဖြစ်အပျက်ကိုပြောပြသည့်တွင်ကာနယ်မဆမေဂျာကပတိန်လက်ဖက်တင်အဆုံးရှိသောအင်္ဂလိပ်စစ်ဗိုလ်များက Congratulations လှုပ်လိုက်ကြပုံမှာလက်မောင်းများပြုတ်ထွက်မတတ်ဖြစ်တော့သည်